刚，我是刚。哎，那现在来嘞，第二份哦。哎，该刚我是刚，门老刚，那为难了，门老主妇嘞，都是干嘛？那为难了，哎喽，该刚我是刚嘞，我现在哦，没车呢，公没带呢，阿爹没表呢。သူတို့ကအပြစ်ကိုပြောတယ်ရှိတယ်သူကအာတော့မကုန်ဘူးလေသူတို့ကလည်းမရှိဘူးပတ်ဝန်းကျင်ဆိုတာအာယုံ၅ပါးသာရှိသည်ဆိုလိုက်စမ်းပတ်ဝန်းကျင်ဆိုတာအာယုံ၅ပါးသာရှိအဲအဲ့ဒီဟာကလွဲပြီးတော့ပတ်ဝန်းကျင်ကဘယ်သူတွေဘယ်ဝါတွေပဲဆိုပြီးတော့ကာယကံဝစီကံမနောကံတွေကဖြစ်တာအဲပတ်ဝန်းကျင်ဆိုတာကအာယုံ၅ပါးသာဖြစ်သည်ဆိုစမ်းပတ်ဝန်းကျင်ဆိုတာအာယုံ၅ပါးသာဖြစ်တယ်လို့သိနေလို့ရှင်အာယုံ၅ပါးကြီးကိုဘယ်သူဂုံးတိုင်မှာတော့အပြစ်လည်းမပြောတော့ဘူးဆဲလည်းမဆဲတော့ဘူးဟုတ်ကလားအဲဘဝဉ္ဇဉ်ကိုတခါတည်းအတိမှားတော့အဝိဇ္ဇာဖြစ်သွားတယ်ဘဝဉ္ဇဉ်ကိုအတိမှားတော့ဘာဖြစ်သွားတော့ဒါကြောင့်အဝိဇ္ဇာပစ္စယသင်္ခါရလို့ခေါ်တယ်အဲ့ဒီအဝိဇ္ဇာကြောင့်ကိလေသာတွေဘာတွေကလည်းဖြစ်တာအဲ့လိုမှတ်ထားတော်ဆေးဆေးဝဲဝဲကြီးမဟုတ်တရားဆိုတာကပထမဆုံးကောင်းလိုက်လို့ရှိရင်ခဏလေးနဲ့ဟန်သွားတယ်မနောက်ကျူဘူးဆိုရင်တရားရသွားတာပေါ့ကြည်လင်းသွားတယ်ရှိကောင်းကြည်လင်းစွာသူကကထိတ်ချော်လဲကြည်လင်းနေတာပဲသူကကကဲ့ရဲ့လဲကြည်လင်းနေတာပဲသူကကအပြစ်ပြောလဲကြည်လင်းနေတာပဲအဲ့လိုဟာမနောက်ကျူဘူးအဲ့လိုဟာမျိုးခေါ်တယ်တရားဆိုတာသူကပြောတိုင်းနောက်ယူရမယ်ဆိုရင်နောက်ယူလို့မဆုံးတမောကျော်ဟိုလူကပြောတယ်ဒီလူကဘောလုံးကန်တယ်လို့ဟိုလူကကန်လို့လိုက်ဒီလူကကန်လို့လိုက်ဘောလုံးကြီးလိုနေတယ်ကဘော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 လုံးကဘာအပြစ်ပြောတော့ဒါတို့အဲ့ဒါလိုပဲနေနိုင်လို့ရှိလို့ရှိရင်တရားရတယ်ဟိုလူကကန်လို့လိုက်ဟိုသွားဒီလူကကန်လို့လိုက်ဒီရောက်မဟုတ်ဘူးလားအဲဘောလုံးကြီးလိုမှတ်ထားကိုကိုကိုဒေါရထွက်တယ်ဆိုတာကအပြစ်ခေါ်တယ်ကာယကံဝစီကံမနောကံအနာဝီလံနောက်ကျူသွားတယ်သူစီကံမှာမစင်ကြဲတော့အော်စိတ်မဆိုးအောင်စိတ်ဆိုးရင်အဲဖရာတို့ယန္နာတို့ဒီလိုဆိုတာအရိယာတို့ဆိုတာအဲ့ဒါလိုစိတ်မဆိုးတာကိုခေါ်တယ်စိတ်အစင်ကောင်းသွားတယ်ဟုတ်ကလားတို့တို့စီကမှာစင်ကြဲသွားအနာဝီလာမနောက်ကျူဟုတ်ကလားမနေဘူးအဲ့ဒါကာယကံဝစီကံမနောကံတပ္ပဒေါသခေါ်တာပဲအဲ့ဒီအပြစ်ပြောက်လို့ရှိရင်အပယ်လေးပါလည်းမရှိဘူးကတုံးမလည်းမရှိဘူးရပ်ပြစ်ရှိပါလည်းမရှိဘူးအဲ့ဒီကာယကံဝစီကံမှာအပြစ်တွေဖြစ်တော့ဘာဘူးလို့ဖြစ်တော့ဆိုပဝန်းကျင်ကြောင့်ဖြစ်တာဘာဘူးလို့ဖြစ်ပဝန်းကျင်ကဘယ်လိုမသိလို့တော့ဆိုရင်အာယုံ၅ပါးမှမသိဘူးသူကနာမဲတဲ့အတိုင်းတည်တယ်ဟိုလူကပဲလို့ငါအပေါ်ကိုကိုကိုလည်းအာယုံ၅ပါးပဲလို့တရိထားမျက်စိကမြင်တုံးဆိုမျက်စိကမြင်ယူပါယုံပဲဓမ္မဒိဋ္ဌေစောစံဒိဋ္ဌေမြင်တော့ယူပါယုံ၌မြင်တော့ယူပါယုံ၌ဒိဋ္ဌမတ္တံဒိဋ္ဌမတ္တံယူပါယုံဟူသောအတိုင်းရှိသည်ယူပါယုံဟူသောအတိုင်းရှိသည်ဘုရားတတိဖြစ်လက်တာဘုရားတတိဖြစ်လက်တာအဲ့ဒါကဟိုဒိဋ္ဌိဒိဋ္ဌမတ္တံဖြစ်ဖို့ပြောနေတယ်အဲ့လိုဖြစ်တော့ကိုစိတ်တစားဆိုတာစိတ်တစားမဖြစ်တော့ဘူးစိတ်တစားဆိုတာစိတ်ကူးရင်သာပြည့်ညတ်ပါတယ်ပြည့်ညတ်ပါလို့ရှိရင်ကိလေသာပါတယ်လို့မှပြမတရားဖို့တရားနိဗ္ဗာန်တရားကိုရပါလို့ဤလို့ဆိုတော့မတရားဆိုတာပြည့်ညတ်မပါဘူးကိလေသာမပါတာကိုဆိုတယ်ဒီကလည်းပြင်းပဝန်းကျင်ဆိုဒီကအာယုံ၅ပါးဆိုတော့ပြင်းညာမပါတော့အဲ့ဒါလိုအဲ့လိုပြင်းညာဆိုတော့နာမည်တွေတန်တန်တွေပါတယ်နာမည်တွေတန်တန်တွေပါတော့လူရဲ့ကာယကံဝစီကံမစင်ကြယ်ဘူးပြင်းညာတွေကိုလိုချင်တယ်စိတ်ဆိုးတယ်ပြင်းညာတွေလို့မလို့မသိဘူးပြင်းညာတွေလို့မသိဘူးဆောစမ်းပြင်းညာတွေလို့မသိဘူးအဲ့ဒါပါတော့မောဟအဲ့ဒါပါတော့မောဟအဲ့ဒါပြောမှာမသိမှမသိပဲမောဟပေါ့မောဟတို့အဝိဇ္ဇာကြပြည့်ခေါင်းနဲ့ခြေတွေလက်တရားဘာတွေတော့
ตันทานะปัญญาบาเรโรงปัญญาเตโลไม่ติบุไม่ติล่ะบรุโรงปัญญาเตโลไม่ติบุหอกล่ะปัญญาก็บาโรงอายุปัญญาสอบาโรงไอ้นี่อ่ะชื่อมาเลยสกาก็ပြောหลุผิดได้ล่ะโหเสร็จตัวหลุโหหลุๆจังไม่รู้ล่ะกายกังวจีกังมโนกังตบะโทษาပဲသာပဲมโนกังก้องตัวပြီဆိုလဲလောကုတ္တရာဖြစ်သွားတာပဲมโนกังသာก้องလိုက်ပါมโนกังသာก้องလိုက်ပါလောကုတ္တရာဖြစ်သတည်းလောကုတ္တရာဖြစ်သတည်းมโนกังမဲ့လောကီရောလောကုတ္တရာရောมโนกังမှာဘာတွေရှိတော့သိစ္စာသာသာဘာသာသိစ္စာသိအဲ့ဒီมโนกังနေပဲအဲ့ဒီมโนกังก้องအောင်လို့อาดีกาปัญญาตรุมาแล้วอายุนี่เนี่ยโอ้มโนกรรมบาชื่อตรงอายุเนี่ยสิทธิ์กล้วยอองเจอายุเนี่ยสิทธิ์กล้วยอองเจติให้แม่ขอเวติให้แม่ขอเวโหทุรินก็แต่ตอนไอ้ห่าก็ไอ้ชี้จ๋าไอ้ห่าก็อายุมันก็อายุมันติอ่ะหอกล่ะမျက်စိနဲ့ဖွင့်လိုက်တော့ဗာရီမြင်တော့ဗာရီမြင်ပါဗျာအဲအာယုံနေမြင်နေဆိုမှမဟုတ်လားမှန်ပါဗျာဒါကြောင့်ရူပေသပဇာနာတိဆိုလိုက်စမ်းသက်ခုံးသပဇာနာတိသက်ခုံးသပဇာနာတိအဲ့ဒါကဓမ္မနုပဒနာကခေါ်တာဟုတ်ကဲ့လားအဲ့လိုဒီတရားနဲ့ဒီကိုယ်နဲ့ခန္ဓာကိုယ်နဲ့ကာယကံဝစီကံနဲ့ဟာအကိုက်အကိုက်အကိုက်ပိဋကတ်သုံးပုံဘာပြောပြောအဲဒီကာယကံကိုစီကံမနောကံမရှိတာပဲဟုတ်တယ်မို့လားမှန်ပါဘယ်တော့ဘာနာတိဘာဒမသက်ရဘူးဆိုဘာသူပြောတာတော့ကာယကံပြောတာကာယကံဝစီကံမနောကံမှာတပ်ပါတော့တာအကုန်ချုပ်နေကာယကံဝစီကံမနောကံနဲ့စင်ကြယ်ရင်အရိယာဖြစ်တာပဲတရားအထုတယ်ဆိုတာအဲ့လိုစင်ကြယ်မနောကံနဲ့စင်ကြယ်အောင်လို့ကာယကံဝစီကံမနောကံသိရင်လည်းစင်ကြယ်တယ်အခုသိအောင်ပြောပေးတာဟုတ်ကဲ့လားမှန်ပါရဲ့ရည်ကြီးသလိုပေါ့အမိုက်တွေပါရင်ပုံတွေမရှိရင်ကြီးသွားတာပေါ့အဲမနှောမှာအဲ့ဒီအမိုက်တွေပုံတွေရှိတယ်ဟုတ်ကဲ့လားအမိုက်တွေပုံတွေဘယ်သူကဖြစ်တုံးအဲပညာကကိလေသာဖြစ်တယ်ပညာဆိုရင်ကိလေသာဖြစ်တယ်ဟုတ်ကဲ့လားပညာမှန်သိရင်ကိလေသာမဖြစ်ဘူးပညာမှမသိလို့ရှိရင်အာကိုတန်ဋိဋ္ဌိကဆိုတာတရားဆိုတာကိုပါကိုဟိုခယုဆိုင်ဟုတ်ကဲ့လားသူကပြောတာမဟုတ်ကိုနဲ့တဲ့လားကိုနဲ့တဲ့ရင်တရားဖြစ်သွားတာပဲရှင်းရှင်းကဘုရားဟောလိုက်လို့တရားကတဲ့သွားလိုက်ရှင်တရားရသွားတာပဲတရားဆိုရှင်းရှင်းဝဲဝဲကြီးမဟုတ်ဘူးဓမ္မံစရေသူစရိတံဆိုလိုက်လို့ရှင်ပြီးသွားတာပဲသူစီတံသူရိုက်ဖြစ်တော့သူစီတံသူရိုက်ဖြစ်တော့ကဲသူရိုက်ဘယ်နှမျိုးတည်သလားဆင်းမျိုးပါกายะตุสิยัยกายะตุสิยัยวสีตุสิยัยวสีตุสิยัยมโนตุสิยัยมโนตุสิยัยเอ้อะล่ะเว้ยสิดาเว้ยหุล่ะธรรมเสรตุสริตังธรรมเสรตุสริตังตุสริตังตุสริยัยผิดต่อธรรมันเตยาโกธรรมันเตยาโกสระเจญอาอีนานันทุสริตังสระนานันทุสริตังสระทุสริตันทุสยัยผิดต่อทุสริตันทุสยัยผิดต่อธรรมันเตยาโกธรรมันเตยาโกนะสระมะจิญญาสระมะจิญญาเอ้อตุโรธนามันจีหยวาได้มาตะคาฮ้อตอดาบันผิดตัวเลยนั่นหนอบอมาตะคาเปียวฮ้อเลยตะกรากันผิดตัวเลยตอดาบันเนี่ยตะกรากันนี้นี่เลยแหละทุสยัยตามะลุဒိဋ္ဌိပြုတ်ဆိုလိုက်စမ်းဒုစရိုက်တာမလို့ဒိဋ္ဌိပြုတ်အဲဒုစရိုက်မလို့ဒိဋ္ဌိပြုတ်တာဒုစရိုက်ဆိုဘယ်မှာရှိတုံးကာယဒုစရိုက်ဆိုစမ်းကာယဒုစရိုက်မစီဒုစရိုက်နောဒုစရိုက်ဒါပဲရှိတာပဲအရိယာဖြစ်တယ်ဆိုရယ်ဘာဖြစ်တုံးဆိုရယ်ဒုစရိုက်ဖြစ်တာကိုခေါ်တာဒုစရိုက်ကဒုစရိုက်ကိုဟောဒကာကြီးတို့တော့ဖြစ်အောင်လုပ်ရင်ဖြစ်တယ်ဟိုကဒုစရိုက်မဖြစ်အောင်ဘေးကနှောက်ရက်တယ်ဆိုမှတော့သူစရိုက်မဖြစ်ဘူးသူစရိုက်ပဲဖြစ်တယ်အဲ့လိုกว่าတယ်ဟုတ်ကလားဘယ်လိုနောက်ဆက်နောက်ဆက်သူစရိုက်ပဲလို့ဆိုလို့ရှင်ဟာသူအရိယာဖြစ်တာပဲဟုတ်တယ်မို့လား
哎，路路路，这里打你嘞，我这要扒掉、压掉，这个一路变成那么弄摇摇弄弄，扒多嘛啦？哎，哎，你那个扒么多？不如真说样？哎哎，路哈，不要看那个盖地啦，没盖多，都扒皮多肉，都是爱皮多的，咋呗？呀，哪里扒住真说，都是。我是主席爱所长，我是主席个八路大中，哎哎哎哎哎，那个地方也车大路，人偏比较大路，那我是主席爱有个啦，啊，多少班车也木到我这，人嘛比较不，那干车也不堵那我这，不堵我这。江出铺，红木带铺，哎，阿里亚阿里亚别抓皮，但怕不拉巴马伊汉拉嘛不要乌，哎，你哈里那边汉奶奶，这个伊罗家罗，谁谁家伊没谁乌啦，哎，没谁问你，现在你不家谁来罗当家务的啦，现在你不家什么先安南那路啊？车的路加乌的啦，工地的路我加乌的啦，这个马一路啊，八路的路，车的所长，没车不？哎啦，没车人家也多啦呗，现在的不加路没车不嘞，没说别啊，我路啊车的嘞，这边这地这地这个这边也没车不啦。嗯，哥哥，你哥啦，不如现在你不如也有车的，哎，先生那里车的，现在没个哩，车的都还没拿路，阿妈都说啊，恐怕一个倒家哩，妈倒家哩了，都是多少种啊，都是要嘛赔，要你妈那么低乎的，都啊，一路下下不会飘啦，我那嘛都都多呀啦，所以阿妈都啊，把我的把的老你的车都平时寄来做爸妈服务，好啊，我的看的。人家一直在吉祥大一片的，都嘛不出神奇，啊不出神奇啊，哎就彪了 ，OK 啦，啊你也亲戚啊彪了，彪都把讲讲讲讲讲的是无家里啵，啊别彪的说不如啊彪大中，哎哥哥哥来救灾，都个别彪不先所以巴中，个啊别彪的。阿别嘛彪不？哎，路边挂的，路边挂的，阿里亚呢？不住钱呢，好个啦。哎，路马查，阿里亚不罗钱，啥子嘛个？彪路阿里亚打不卡，路出来阿别嘛彪，什么彪路？人家都嘛彪呗，你也拉这个马伊的彪啦？彪上？嗯，嘛彪呗，你的啦？啊，你吧，哈哈，这样嘛彪啊，不错了的呀。我是主持人，那男主持人是的，说的上。那男主持人是的。哎，主持人我没见过，没表不说的，哎呀呗，这呀呀就行，主持人没表了，都让他们知道哈，特别好点嘛，一下那撇多的，好个啦，路脚呢，路脚呢，多个撇的说的，我的说的八种，我的。我说我们那屋啦，我那来说不要高中，我那啦对个啦，阿别表演我们那屋啦，我那啦八中，哎，你过山是过个地那个，我那 sorry sorry 啊，我那啦木啦。哎，那把口中表彰，所以嘛，平呢，啊，这样也的，好个啦。那男都是认识的嘛，把的，都是这嘛，把的，好个啦。我那那把都是中，哎，啊，别家别把这，别把这别多了，木啦。没啥这些人啊，我那个瓜没媳妇啦。阿里亚嘛，阿文那的就彪啦，
အဲ့လိုခရုဆိုင်လူတွေထဲမှာဖြစ်တဲ့အပြစ်တွေကိုတပ်ပါသောတာခတ်တင်းသောအပြစ်ကိုပျောက်ပါစေခြင်းအကျိုးငါဆိုရင်အဲ့ဒီအပြစ်တွေပျောက်သွားရင်အကုန်အရိယာတွေကြီးဖြစ်ကုန်တယ်ရှင်းရှင်းတုံးကရှင်းအခုလည်းအဲ့လိုဖြောင်းလို့အဲ့လိုပြောနေဩကတာထဲမှာတရားတွေပုံရှိတယ်ပြန်ပြန်ဆောဆောကြည့်ပြန်ပြန်ဆောဆောကြည့်တပ္ပဒေါသဆောဆံတပ္ပဒေါသခတိတော်ပြည့်တော်ကိုပျောက်ပါစေခြင်းကြောင့်ဟာပျောက်ပါစေခြင်းကြောင့်ဖရာတိတရားတွေရှိနေတယ်နောက်မှာတော့ပျောက်ရမှာပေါ့အခုမပျောက်ဖက်ဖြစ်နေတယ်ဒါဖရာယတနာဖရာယတနာအဲအဲ့ဒါလေတရားယတနာဖရာယတနာခေရောက်ကုန်လုံးတခြားရောက်နေတယ်အဲ့လိုကိုကိုဝင်းထဲမှာမရှိလို့မပြောက်တာဖရယတနာဆိုပါတော့ကဲပရိစ္ဆေသမပကအဝိဇ္ဇာပစ္စယာဝိဇ္ဇာပစ္စယာသင်္ခါရာသင်္ခါရာပစ္စယာသင်္ခါရာပစ္စယာဝိညာဏံဝိညာဏံသင်္ခါရာဆိုဝင်နေတာပါတော့သင်္ခါရာပါပဲကဲအဲအဲ့ဒါကိုတခါလေးမှတ်လိုက်အဝိဇ္ဇာဆိုအဝိဇ္ဇာဆိုဘာခေါ်တော့ပတ်ဝန်းကျင်ကိုအတိမာတာကိုဘာခေါ်တော့ပတ်ဝန်းကျင်ကိုအတိမာတာဘာခေါ်တော့အဝိဇ္ဇာအဲ့လိုလွယ်လွယ်လုံးမှာပေါ့ဟိုမသိတဲ့ဟာကြီးသွားလုပ်လို့ဘယ်နဲ့လုပ်လာပါ့မလဲဝမ်းမနေဘူးလားကလေးချင်းငုံမငေါ်ခြင်းဘူးလားအော်အဲ့အကြီးကပတ်စံရှာလို့ရတယ်အငယ်ကမရဘူးဆိုပြီးတော့အငယ်ကိုမှမဟိမဟောင်းနဲ့မချောက်နဲ့အဲဆိုစိတ်ဆော့ပြီးထွက်သွားတတ်တယ်အဲ့လိုမလုပ်ရဘူးဟုတ်ကဲ့လားမှန်ပါဗျာငင်းငင်းမြတ်မြတ်အုပ်ချုပ်ရတယ်ဖေးမေးဆိုတာပဲနဲ့ဟုတ်ကဲ့လားမှန်ပါဗျာတယောက်ကပတ်စံရှာလို့ရတယ်တယောက်ကမရဘူးဆိုရင်ဟိုကမန်လားမဲလားမလုပ်နဲ့ဟုတ်ကဲ့လားဆိုတော့ရရင်တော့ရလိမ့်မပေါ့ကြွေထားကိုကမွေးထားတာဟုတ်ကဲ့လားအပြစ်တွေမပြောရဘူးဒါဝစီကံနေမဟုတ်ဘူးလားမှန်ပါဗျာတပ္ပဒေါသတပ္ပဒေါသအဲခါတဲ့အပြစ်ကိုအိမ်မာရင်ကိုရှိနေတာဒီဂရုစိုက်မရရမရကိုလည်းအပြစ်မပြောနဲ့သာသမီကိုလည်းမေဖေကိုရောအိမ်နေချင်းကိုရောအဲ့ဒါတပ်ပါထောတာခါတဲ့အပြစ်တို့အဲ့လိုပျောက်သွားမှဖရယတနာဆိုတာကအပြစ်ကဘယ်သူကလာတုံးအဝိဇ္ဇာကဖြစ်သွားတယ်အဝိဇ္ဇာဆိုဘာတုံးရှင်းရှင်းပဝန်းကျင်စွာပါတော့အဲပဝန်းကျင်ကိုယ်တာအတိမပါပဝန်းကျင်ကိုယ်တာအတိမပါသူဟာအဝိဇ္ဇာဖြစ်သည်သူဟာအဝိဇ္ဇာဖြစ်သည်အဝိဇ္ဇာသာဖြစ်လေပါအဝိဇ္ဇာသာဖြစ်လေပါသင်္ခါရဟာဖြစ်မာသည်အဲအဝိဇ္ဇာမဖြစ်လို့ရှင်သင်္ခါရမဖြစ်တော့ဘူးတဲ့ဟုတ်ကဲ့လားမှန်ပါပါသင်္ခါရဆိုခုနဝင်နေတာတို့ sorry တွေပါတယ်ဖြစ်တာတွေဝမ်းမြောက်တာတွေရောပေါ့ဘောလုံးကန်လို့နိုင်တာတွေရောရှုံတာတွေရောဘာတွေတော့အဲ့ဒါတွေဘာကြောင့်ဖြစ်သရောကဲဘောလုံးကန်နေဆိုတော့ကဒီကပဝန်းကျင်မှာမှန်နေသလားအာယုံငါးပါးဟုတ်ကဲ့လားအဲ့လိုအဲ့လိုတိရတိပေးတိပေးရတယ်အာယုံငါးပါးဆိုတော့ယူပါယုံစားတာချက်ပြီးပြည့်မသွားဘူးလားကြားပြီးတော့လည်းပြည့်မသွားဘူးလားနမ်းပြီးတော့လည်းပြည့်သွားဘူးလားတရှူလေးတရှိုင်လေးပါလက်သီးနဲ့လက်နဲ့ဆုပ်လို့ရသလားရပါဘူးယူလို့ရသလားရပါဘူးအဲ့ဒါအနာဒါနမယူဘူးလို့ဆိုလိုက်လို့ရှိရင်သူ့မှာကိလေသာမဖြစ်ဘူးအနာဒါနအကိစ္စနာတမန်မယူမိဖြစ်မနာနဲ့အဲ့ဒီအာယုန်တွေကိုမယူဘူးလို့ဆိုလိုက်လို့ရှိရင်ကိုယ်မှာယဟနာဖြစ်သွားပဲဘာမှခက်တာမဟုတ်ဘူးတခါကြီးတော့ကြာအဲ့ဒီသူကပြောတယ်ယူမနေဘူးလားဘာဘူးလို့ယူတော့သူပြောတယ်ငါပြောတယ်ဟုတ်ကဲ့လားတရားအာယုံ၅ပါးဆိုတော့ယူစရာရှိသေးလားရှိပါဘူးယူပါယုံယူလို့ရသလားမရပါဘူးတတ္တယုံရောအတန်ရောယူလို့ရသလားမရပါဘူးအဲ့လိုအနာဒါနံတစ်လုံးနဲ့တရားရတယ်အခုတော့ဒါကရှေရှေဝေယောကြီးဘယ်လိုဟောအပေါအောင်ဟောဘာမှမဖြစ်ဘူးခုအဲ့ဒီနာဒါနံဆဲတာကိုဘယ်နဲ့လုပ်မလို့အဲ့ဒါနဲ့ကိုရမ်းတာဖြစ်တယ်အကောဒါဘာတော်ဒါသာဆိုရယ်သူ့အကိုရမ်းပြူပေးလို့မြတ်စွာဘုရားကိုဆဲလိုက်တာမှမာဂန္ဒီဆိုရယ်သူ့မခံကြအောင်ပြောလို့သူကမခံကြတာပါသူကတော့ဟိုက
因为哪敢不用火了吧？铁木的不上被被拆开呢。这个一路的油呢，现在那么油了油的啦。啊，油嘞，多加把做，第一我们内家那的，没多少火药火苗要做嘞，火柴也不能，没柴的没有多麻嘞。要那火嘞，柴了的，他们说多少没送这么重呢？哎哩，阿娃说那个的，别人拿出来个，偏心了，别比嘛多呀嘞，他们别给么多呀不嘞 ，OK 啦。第二嘛的卡嘞，对吧？哎了啊。我不好大的我表示一别再批的叫哥哥哥啊八级龙阿勇阿勇阿爸哥哥就要八级龙阿勇阿爸说你有罪啦都阿说你没有啦哎呀没啥的地批多了没能干你的嘛哥哥哥是都要表达的我们漏呢这样说哥哥哥是的阿达伊阿达诺拿托里话里说，哎，过阿过六步不要啦。什么格子话没意义，大路那呢，诺啊诺伊的拽拽家的没，别顾你马伊，不是这马伊。哎，现在古马呀格子话个着好哟，格子话不要来这个，都呢，一下都六开不得了，一下个我们一个都过好啦。伢干嘛哭出的？你干嘛米里出的？把呢？张无忌个乌马比我比好了吧？哎，俺们说比较多，小这边路怎么地步呢？大叔说，哎，张无乌马呢？这伢伢多嘞，伢那撇多嘞，各个个路子也把伊也轮得我们啥呢？喏，啊，我是是你的 ，OK 啦。等卡拉皮罗西，把奖皮得喽。哎，阿维扎奖皮得，阿维扎说把是考得喽。哎，把问这个阿勇阿巴罗地啊嘛，巴罗多地呢喽。一路的要家的没嘛的了，比如说雅加的多大的没皮肤啦，边伢的多地，巴地呢喽。边伢嘛，边伢的白罗地也多地的，没哪呢边伢。门老边伢谁家为娘？说上。松林拍大皮的地。没松林那帮要的地。哎，门老那边伢多松林都拍大皮多了呗。说上门老边伢。哎，咱门老当拍大皮的，哎，咱皮路，哎，咱们皮路是那帮没，你有啥的啥？มันนอนเนี่ยเป็นเนี่ยแต่มันสมัยนี่เอาจีนี่อะคุจีคุยาละนั่นแม่มาบาจีเนี่ยตั้งนั่นมาบาจีเนี่ยเอร่าจีชอจังมันนอนเป็นเนี่ยมันนอนเป็นเนี่ยสิยาวีนี่สมัยนั้นยาวีนี่สมัยนี้นั้นยาวีนี่มันนอนเนี่ยเป็นเนี่ยตัวเดียวมาวันนี้มันนอนวันนี้พิจารไอ้มันต้องกูชงเลยก็มาพัฒนาพี่เด้อพัฒนาพี่ตัวมาวินาพี่เด้อวินาพี่ตัวมาเดินหน้าพี่เด้อใช่หรอพัฒนาพี่ตาเลยกูพัฒนามาพี่เองวินาเนี่ยเดินหน้าพี่ออกมาละไอ้ราดิ่งกูในบ้านอยู่เด้อไอ้เช่นพี่อะไรมันนอร่าอู้อมุลกว่าอัฐว่าเด้อเต็มไปด้วยงาบ้าไปท้าว่าเด้อมันนอร่าคือใส่ว่าเด้อกูยังเนี่ยพี่อะไรด่าขาดปุ๊บที่ลำเทียนปัจมานั่งพี่ตัวเด้อคู่ตุรกาจีน่ะมันนอร่าคือยูใส่ตะลากูตุรกาคือยุไซดลาบิโอซังมโนคือยุไซยามามโนอ่ะปรุณะตัวส่งดัดโดกะยุบายุงเนี่ยตัวส่งดัดดล่ะส่งมาครับเช่นเนี่ยยุบายุงส่งยังว่าไม่เอาล่ะส่งไปยังไม่เปลี่ยนผู้ล่ะเอ๋ว่าส่วนใหญ่ที่ใครในบ้านอยู่เด้อปีนี้จีตัวส่งในตัวดูบ้านพัฒนาวินาทันปริศาจมุบพิจารโบยุบายุงตัวจีไรไม่飘嘛啦，几笔别多的哈，俺都可以晒下来。俺别年呢，从来都是啊，为啥别多了呗？大把多大？肯定那别过。肯定那别过。俺别别个别得中。
该刚阿必须的所长我是刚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 我是阿爹妈咪是呗，你爸咪要不来要得啦。哎，阿爹别阿罗，不如马罗，过马，哎过马的，不如要不得干罗。阿为啥？阿为啥是？吉利大威所长。干嘛威？威巴干威？哎啦，皮亚也是拿呗，皮亚也是拿呗。也没不啦，哎，你我都骂遍了，一路骂死的啦。是啊。和尚给你大威。给你大威，干嘛威？你大威。哥骂鸡，哥骂鸡啊的。哎，你我都骂说把地压喽，把叶子拿喽。哎，地压叶子拿的，哎，那个火啊不喽。那个叶子，叶子那都骂着哭。哎呦，对对，哎那个，哎呦，这个比我们这个人嘛，比那个叫别差了，本来有的他们不拍呢，他呢，家比多了，没有了比了，这个六所以他呢，随便了，我问的嘛，慢慢来弄嘛，都是卖完，哦，好吧的，啊，为啥所以呢？为啥别下讲别再说对不啦？别下讲别再弄。啊把文件我的妈呀把别走把文件的阿的妈吧都好为啥别走的把文件的阿的妈妈都好为啥没别走的为啥别走的为啥拉别来吧等看着还没别走的等看着咱们别吧我娘那还没别走的哎那个哎不地楼我好了把我好了不地下怎么把啊努楼那个一路家务杂一点呗不地楼下咱们家务杂没有啦啊为啥呀对哇为啥呀对哇啊对的为啥呀你有啥啊你有啥你有啥你有啥啊为啥呀对哇为啥呀对哇啊为啥意大利为啥意大利啊对的为啥呀你有啥啊你有啥为啥呀你有没偏为啥呀你有没偏啊就没求青椒为啥呀你有啥呀我也告诉你阿勇阿爸说你也告诉你了别人的说你也告诉你了哎哎你快来有没把文件的说阿勇阿爸说了也告诉你了也告诉你了也告诉你把别走哎我也告诉你我都问了给你的问我们了别人的也没问了没不了阿勇阿爸的人别的有把用大大用看哪用能别不啦？有把用大大用看哪用？有把用那啥？有把用都看呢？就是说你那么不马上骗你？那培养也是哪？培养也是哪？不要你的喏。我别干吧，总说干一干别，我一干别，没那干别，没啦。大把多大，肯定老别多高，说。那不是马上讲的培养的，不要你的。go 啊 go 别的呀嘛，谢谢喵喵，伊来毛裤，不要微微啦啦嘛，那伊来对毛裤没对大里的裤呗，错呢，把错。哈哈哈！对红标呢呀啦，但是这个新疆那路啊，哎呀好，哎呀地大，哎呀好了，哎呀是地大的，哎，实在地大的，啊别说不如马来么地该干阿别吃的，不是干阿别吃的，菜也别吃的不？我那干谁吃啊？苦来人阿别没吃苦啦，巴不得苦中对啦，把我见过阿对妈都苦啦，巴不得苦中，
八文件啊，有八用得的呀。八文件错的吗？八文件错的吗？阿用阿爸拉撇的哩。阿用阿爸拉撇的哩。阿用阿爸护的噶。阿用阿爸护的噶。八文件拉撇的哩。八文件拉撇的哩。该有八用的说把这大字的八文件毛不拉。哦，在这烂的这渣的啊，干干些的的破龙破的，他八文件毛不拉。哎，拉巴的龙。该阿用阿爸护没地。没地道吧都啊为啥别打的婆婆爱了地里边的没地道过妈打地的母啦哎呀你看他们皮肤了别打的哎呀别打哎呀哎呀陪呀陪呀陪呀谢谢他呢陪呀们喜欢骗呢别打呀好个啦各位呢嘛陪呀的喜的这样的哎呀别打呀没不啦你不保证我说登上去你啦第二个呢我给他我给他的地位里头陪另外谁要那谁没不啦哎呦挂的我爷爷呢刘别呢不住外面中嗯啊我自己说啊可是呢我表中呢嘛啊可是的谁谁谁谁谁你也漏了没有啊我自己啊家宝没事啊我自己就可以啊啊没事啦，为这个家宝，俺那生产的哈，六六没有，不然的六六没有，哈，这帮那些当，啊，来讲嘛些当，这一年这一年，今年又对今年了，老下工币跌啦，老下个巴东说跌，工币啊，哦，跌乌鸡的嘛，工啵啵啵的输下来，哎呀嘛，啊，这帮对那个那些当，来讲你那个那些当，奥特曼你那个。安尼上酒个，大家安尼上，边得啦啦个，安尼些当，阿你讲要大啥，边有来不来？哎啦，干么工看啥的？我压个工里个，压个工里个，工呢少不着。哎啦，呢是正宗的六里滩那边，好家伙，哎，工里不要挂了。只要少不着六大，咱就干么工多多，没没六呢，就说。哎，老老些，哎，人个也不易啊，多多不是，哎，只要晒下的，哎，啥物啊？多多苦干部工的多，妈的干部咩？多么老奶奶，底下里的个大面伢的刘某路，我比如啦，哎，老妈比说的那那老妈咯，哎，那都当他多说的这些大的呀，哎，老话的，不相信啊，可以晒，哎，那的么老奶奶，哎，老老伢的的，啥物啊？伢比如说，哎，老不，哎，这个这些的高你说喏。好家伙，哎，你阿公呢？在看的是，阿边的呀，这对没搞看呀的，阿姑搞哪里？好个啦，哎，来这个就起来，才叫来，来可能真偷鸡吧，我们不老不容。好下家伙，我们来讲来打，讲来打，受不了个。好下家伙，叫我们没不呢不啦？我也不没不啦，第第二我们不是天的啦。哎，这个一路，哎，阿婆，我爷婆多少多少妈，我爷婆的，我们地路哎，在老大，好个啦。哎，我们老老些老些呀，哎，我看下比他妈，我们老呢都是干活，哎，那爸别动。哎，那别我啦，干一干。我是讲门道讲，大把做的，卡定了阿别出来，哎，路下里可嘞，门老嘞，路不要啦。但哎，那里那个搜索，我讲的，我讲的，你搜索你吧，路不要啦。没阿爸开这种关，没这样一阿爸开这种关，门老嘞，哎，你阿别这个不要嘛，阿别你把卡都嘛个不要嘞。第阿别嘛不要路，该讲我是讲阿别嘛嘛不要路是路线，第阿别你把卡都嘛，我把这里阿是嘛不要铺。คุณน่าเกิดได้บาดเบรมูล่าเอ้ดิฮาดิชิโลเอ้ดิอเป็ดดิยောက်นี่ล่ะเนเนบูเรโหมาต้อมี้เรล่ดหลองนาเวอาเมียเมเมเยเมเยเด้มามี้เรต่หลองนี่มี้หลองนี่ปอกกวยเยเด้มาเยเด้มาออกกะงะเยมี้ดิเนดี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 กะบาจี้มาโอ้ยาจะพี่เอาก็สิเลยสุดแต่บ่ได้มีกับปูนี่ล่ะยีบุสข้างเนี่ยบาร์รู้จักเอากันไงยีมีเรื่องปูละป้ามันไม่ได้ยามันไม่ได้ยีบุสข้างมียีโชป้าเกินเลยยาเกินเลยเอากันไงยีมีเรื่องนิสสากองทุกข์กอง
大家大把多大你要背得上要把这件就培养也能多比多比你的压也能哪个为啥别谁啊电卡啦为啥是流行电卡啦说该干我是干不了干哦他们大把多大是的这个为啥的那五百张是的这个我该我是干大把多大卡的那边是的呗哎你别是的老话公民说的文人男游记啊哎呀是的呗哎呀讲哎呀为啥没是要留你啊的有个啦为啥说把讲撇子咯好人弄啊这个这啥礼拜我们第一路的时候啊这个表啊我们开不来开的啦哭把问题把问题我们没第一路我们没第一路不现在有把用大大用你要把这啥都哎表你了呗如果这啥没第一路为啥撇的没啦为啥撇的地库该跟我是讲不能跟你们比富啦这样阿叔在说的你们比较老大好个啦爸妈不定娘妈不定的多少比较老哈的该跟说上不是讲不能讲大把说的哎呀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 哎把我讲嘛，到为啥乌达巴里没撇不啦？伢那乌达巴里没撇不啦？哎，你阿勇阿爸说那个，干么都干嘛都看你个女儿干么不啦？哎，那你个，没该要也没喊么不啦？阿勇阿爸个该要你喽，这没该要不说了是了是，耶，那哎，别的别的 ，OK 啦，对吧？阿勇阿爸个把骗了，干么都骗你嘞？说啥干么都？干嘛都看你个女儿个？干嘛都看你个女儿个？是喏。是喏。哎，多比，是喏骗你的，冇啦。干么嘞？但阿勇阿爸嘞？阿勇阿爸个，家己话来杀你的嘞？冇不啦？哎呀，伊那撇多啦啵，俺那里有不住人撇多啦啵。哎，他们来下边的来路线，看伊都给你打票没啦？没撇多人，伊那撇没啦？哎，他们是嘛不离不离家多路，阿里也撇多哎，那里有么不阿里也撇多哎。哎，没是嘛不离不离家多个，哎，他们来下边把撇子往下选，他妈的地撇多，把撇多。他妈的这批多少困难中啊，不要的，别人的路的没嘛的，有家的说，干么工撇下撇对了，给你打撇下撇对了，没撇到对嘛，一脑撇对了，哎，没多的，这达标啥啥，但今今年年可能偏标啊啦，多少么多，不他妈的，哎，那的撇比多哟，底下的行多呀呗，好个啦，啊，为啥说八种？哎呀啊别别钱啊叫嘛爬肉。啊别个爬肉。哎呀啊别个爬肉。妈比说爬叫妈肉。啊别别动作。哎啊为啥别谁啊说上。为啥别谁啊别看啦。说出来说这个妈一路这个就好对啦。妈好多钱都要这些么挂我来挂啦。哎呀没啥这些么事了。莫个啦他妈这些撇多的。要个啦这边来打的。为啥别来打呢我话的没啥么事了。他把多大的。也没啦。把他妈的票不要你的。哎呀那个你也撇的。我们那个呢先接到我们撇完你把我们啦。
မဖြစ်ပါနဲ့ဆိုလို့တော့မရအောင်ကဲသူကတည်းမတက်ဘူးဆိုတဲ့လူမစင်ကြဲဘူးလားစင်ကြဲပါလေခင်ဗျာသူကမခေါ်ဘူးဆိုတဲ့လူမစင်ကြဲဘူးလားစင်ကြဲပါလေခင်ဗျာအစင်ကြဲတဲ့ဆိုလွတ်မြောက်နေတဲ့ခေါ်တယ်ဝိမု ക്തി ခေါ်တယ်စင်ကြဲပါတော့ဝိမု ക്തി ပါအဲလွတ်မြောက်တာမစင်ကြဲဘူးဆိုရင်ဒါမလွတ်မြောက်တယ်လို့ခေါ်တယ်သူလင်ခေါ်ထားတယ်မရကဲသူစိတ်လွတ်အောင်မလားလောကအဲ့အဲ့ဒါမျိုးကိုခေါ်တယ်အဲ့အပြစ်ဖြစ်နေတယ်ဟုတ်ကလားအဲ့ဒါအပြစ်ဖြစ်နေမလွတ်လပ်ဘူးဝိမု ക്തി မဟုတ်ဒီကလွတ်လပ်နေတယ်ဝိမု ക്തി ဖြစ်နေတယ်မဟုတ်ဘူးလားမှန်ပါဗျာလင်ကောမနဲ့လင်ကောမခေါ်တဲ့လူနဲ့ဘယ်သူကလွတ်လပ်တုံပြောစမ်းခေါ်တယ်လွတ်လပ်တယ်အဲ့ဒါကအဲ့ဒါကကာယကံနော်ခေါ်တာနော်ဟောစိတ်แท้ကသူ့ယောက်သူ့ယောက်ျားချောတာလေးကိုယူခြင်းနဲ့မနှောတဲ့ကမနှောတဲ့ကမနှောတဲ့ကခေါ်နေရင်အပြစ်မရှိဘူးလားဖြစ်သလားဖြစ်ပါဘူးဗျာအဲ့ဒီမနှောတဲ့ကခေါ်ရင်တော့ဘာကောမှာတော့လိမ့်မောမှာတကာကြီးတို့ကမခေါ်ဘူးလားခေါ်ပါဘူးတကာကြီးတော့ဘာခေါ်တော့အဲ့ဒီအပြစ်တွေဖြစ်နေတယ်မဖြစ်ဘူးလားဖြစ်သလားဖြစ်ပါဘူးဗျာကာယကံစောစမ်းကာယကံပြီးတော့ကောပြီးတော့ကောတပ္ပတောတာတပ္ပတောတာအတင်းအပြစ်တော့ဘာတယ်ရောက်ပါစေခြင်းကြောင့်ဟာဘာတယ်ရောက်ပါအဲအဲ့ဒီလိုမှဒီကအဝိဇ္ဇာရှိသမျှကတော့ဒကာကြီးတို့မှမပြောက်ဘူးဒါအဝိဇ္ဇာကပတ်ဝန်းကျင်ကိုယူပါယုံလို့ရှိတယ်ယူပါယုံစားယုတ်ဆိုတာကအဲ့ဒီယုတ်က၄ပါးမှာမှီတဲ့ယုတ်၄ပါးမှာဗာမှီရတော့ဝိညာဉ်၄ပါးမှာဗာမှီရတော့ဝိညာဉ်ဝဏ္ဏကအဆင်းလေကွာအဲ့ဒါယူပါယုံပေါ့သူ၄ပါးဆိုတာကပထဝီတေဇောအာဘောရှိမှဝဏ္ဏရှိတယ်ပထဝီတေဇောအာဘောရှိရင်ဘာရှိတော့ဝဏ္ဏရှိပါစေအဲဝဏ္ဏရှိတော့အဆင်းမဟုတ်ဘူးလားအဲ့ဒီအဆင်းကိုပဲငါဟာငါဥစားနဲ့မဆွဲဘူးလားဆွဲပါတယ်အဲ့ဒါတော့အဲ့လိုအတိမားသွားတော့ဒီမှာအဝိဇ္ဇာဖြစ်တာပေါ့အဝိဇ္ဇာဖြစ်တော့သင်္ခါရဖြစ်တာပေါ့ဒီအဝိဇ္ဇာမှမဖြစ်ဘဲနဲ့ဒီသင်္ခါရဖြစ်ပါအောင်ဆိုလို့မရဘူးဖြစ်စားရဆိုဟာပထမတန်းငြိမ့်ပြီးတော့မဖြစ်မှမဖြစ်ပဲဘယ်နဲ့နေတော့ငြိမ့်ပါဘူးဗျာဟာပထမတန်းကိုဖြစ်နေတဲ့ဟာကိုကိုယ့်ကိုယ်ကိုလှုပ်ကြည့်ပါပထမတန်းအဝိဇ္ဇာမဖြစ်ဘဲဆိုသင်္ခါရမဖြစ်ဘဲနေတာဘယ်လောက်ငြိမ့်တော့ကိုယ့်ကိုယ်ထိုင်ရခရီးအသားလေးပဲအခုငြိမ့်နေသလားမငြိမ့်ဘူးလားငြိမ့်ပါဘူးဗျာအဲ့လိုဖြစ်မှာဒါရတယ်မရဘူးဆိုတာလေအဲ့လိုဟာပါပဲမဟုတ်ဘူးလားမှန်ပါဗျာဖရာယတနာဖရာယတနာတွေ့ပြီလားမငင်းကြောင်းသင်္ခါရဖြစ်ကြောင်းကာယကံဝစီကံဖြစ်ကြောင်းကဘာတူတော့အဝိဇ္ဇာဆိုဘယ်လိုဟာတော့အဲပဝန်းကျင်သိမှာတယ်ပဝန်းကျင်ဆိုဘာတော့အာယုငါးပါးဆိုဘယ်ဟာတော့ယူပါယူရယူပါယုံကိုပြောစမ်းအောင်ဘယ်ဟာတော့ဝဏ္ဏဝဏ္ဏမဟာဘုတ်၄ပါးပေါ်မှာမှီတဲ့ဝဏ္ဏမဟာဘုတ်၄ပါးကိုဘာပြောတော့အဝဏ္ဏဆိုတာဥပါဒာယုတ်ပေါ့မဟုတ်လားစတုဏ္ဏမဟာဘုဒ္ဓနာံသောဆံဥပါဒာယရူပံဥပါဒာယအဲမဟာဘုဒ္ဓကိုမှီရဖြစ်တဲ့ယုတ်တဲ့ပဝန်းကျင်ကမဘုတ်ရှိမရှိဘဲနဲ့ရှိမလားရှိပါဗျာဒီမေးမရှိဘဲနဲ့အလင်းရှိမလားရှိပါဗျာမေးရပါတော့မဘုတ်မေးရပါတော့အလင်းကပါတော့ဥပါဒာယုံမင်းမလားအဲ့လိုပေါ့အနိစ္စကောင်ဒုက္ခကောင်အဲ့လိုပဝဲရှင်ကိုရှင်းပြလိုက်တော့ပထမတန်းဒကာကြီးတို့စိတ်အစွဲတွေရှိသေးလားခုပြောစမ်းရှိပါဗျာပါဝင်ခြင်းအစွဲမရှိရင်ဘာမရှိသတော့ဟာအဝိဇ္ဇာကိုမရှိတော့ဘူးပထမဏကောင်းတဲ့ဟာကိုပြောနေတာကိုယ့်ဟာကိုယ်ကူးစိုက်ပါပါဝင်ခြင်းမှာစွဲနေတယ်အမေတို့ဘဲတို့ဘာတို့မစွဲဘူးလားအိမ်တို့တိန်းသေးတို့ပတ်ဆံတို့ညာတို့ဘာတို့အိမ်ကြီးတို့လက်ပနာကြီးတို့မဟုတ်လားငါဟာသူ့ဟာအဝိဇ္ဇာပစ္စယအဝိဇ္ဇာပစ္စယအဲအဲ့ဒါတရားပဲဖရယရဏဖရယရဏဖရယရဏသံဃာယရဏသံဃာယရဏယရဏမြတ်သုံးပါတော့ကိုအယောအတဲ့အလဲအမြတ်လက်ဆုံးမောရွယ်ရှိခောပါဤရှိခောပါဤရှိခောတဲ့အကျိုးအကြောင်းအ
阿伯利巴，阿伯利巴，哎，阿伯利巴个，阿罗辛苦劳苦，把阮这个地大皮，阿地蛮多，我为啥修嘛啦？修为啥没修到个地？该讲我是讲阿伯修嘛啦？没修到阿伯利巴有嘛啦？哎，他妈卡卡地呢，好吧？阿伯利巴出来个，阿伯利巴出来，地干嘛要地？就地都没要铺啦。阿苦阿个着阿卡卡地要呢，好呢，必须帮干。是的，哎，小姑娘回来吧，哎，都叫我说。